မွေးရမြေလေးထန်းမိုးတက်တော့ချမ်းနေရှာမှာပေါ့ဘဝကတဘာဝဆန်းကျင်လာတဲ့အခါမွေးရမြေကိုပြန်လာခဲ့ပါမယ်ဥထုရီစေးချင်နေတာကထိလာရတယ်အားတဲ့အခါမိတ်ဆွေတွေနဲ့စကားစမိပြောနောက်တော့အမဲလိုက်ကြငားမြတဲ့အကန်တဖာချမ်းမလဲငယ်ကျွမ်းဆွေရဲ့မိသားစုလေးရှိကြရဲ့အသားတွေကင်းလို့ဖော်ယူမှုကဒီမြေပေါ်မှာအေးချနေလေရေကြီးမင်းတို့ချင်းများမှာမြစ်သာတရားတွေနေပါလာခဲ့ဘူးမို့ဝင်းကြီးကြီးလေးဟောဘယ်မှာလဲကျယ်တွေကိုလည်းမေးခဲ့ဘူးတယ်အမိန်လက်ရာကိုနောက်တစ်ခါမြည်ဆိုင်ခွင့်မရတော့တဲ့ဒီအရက်မှာစိုက်ခင်းတွေကဖေးကူတောင်တန်းတွေကမိုင်းကြီးတန်တရာကဒုက္ခသစ္စာကိုပြဋ္ဌာန်းထားတဲ့အခါဒီမီလီမှာပဲအဖေလေးခေါင်းချသွားခဲ့တာပါပဲကျေးဇူးတရားတွေကလေဖေဖတ်တာအုပ်ထဲမှာမပြည့်စုံခဲ့ဘူးကျဲဖြန့်ထားတဲ့တောင်ရမျိုးစိညာလိုပဲငင်းချမ်းချင်းမှာသာပြန်အမြင့်တွေပါရစေထို့နောက်ပြန်နိုးထပါရစေဘယ်တစ်ခွက်ကမူးမှန်မတီးလိုက်တဲ့ခေါင်းရည်တကြိုင်းမှာမိတောက်တွေလာပြုံးပြအကြာဆေးပြင်းလိတ်ခဲလို့ထင်းမိတွေထတ်ထိုးရင်းမိတ်ဆွေတွေကတချင်းလိုက်ဆိုဂီတာကိုနှလုံးသားနဲ့ခံစားကြတဲ့အရာမှာနှိမ်ချအချင်းကိုလက်ကင်ထားကြတဲ့ကျမ်းမာရေးဂယုစိုက်ပါမျိုးပြော်ကိုနှုတ်ဆက်စင်ကပြောမိခဲ့တဲ့စကားအဲ့ဒီအခါသူလဲမျက်ရည်လေးပါးတွေဝဲလို့